ရခြေကန်လက်ကားဟီညုံစင်းတို့တပိတ်သာ7420တမန်အရင်အပတ်ထက်ဈေးကျဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စားသုံးစီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီအနေနဲ့မေလ15ရက်နေ့ကနေမေလ23ရက်နေ့အထိစားသုံးစီတပိတ်သားကိုငွေကျပ်4420ကျပ်ညှိနှိုင်းသတ်မှတ်ထားပြီးအရင်အပတ်ထက်ငွေကျပ်80ခန့်ဈေးနှုန်းကျဆင်းလာကြောင်းထုတ်ပြန်ကြေညာသိရပါတယ်စားသုံးသူများအနေနဲ့မြန်မာနိုင်ငံစီကုံတဲနဲ့စီလုပ်ငန်းရှင်များအသင်းကလာရောက်ရောင်းချပေးတဲ့စားသုံးစီတွေကိုစောင့်ဆိုင်းဝယ်ယူနေရတာတွေရှိနေပြီးအကန့်အသတ်နဲ့ရောင်းချပေးနေတဲ့အတွက်အခက်အခဲတချို့လည်းရှိနေတယ်လို့စားသုံးသူများကပြောပါတယ်။ပြင်ပဈေးကွက်ထဲတွင်စားသုံးစီဈေးတစ်ပိတ်သာ6000ကျော်ပေါက်ဈေးရှိနေတဲ့အကြောင်းကိုစားသုံးသူတဦးကအခုလိုပြောပြထားပါတယ်။နှစ်ပတ်လောက်ရှိပါအဲ့ဒါ66ဖြစ်နေလေဒီတော့အကြလည်းမကြဘူးတက်လည်းမတက်အောင်ပုံမှန်ကြီးဖြစ်သွားတာပေါ့ဒီမှာတော့68,000အဲ့လိုရှိတယ်လေခုက66စီပွားရေးနဲ့ကုသရေးဝယ်ရေးဝန်ကြီးဌာနအနေနဲ့စားသုံးစီရသည့်ကတင်သွင်းနေတဲ့ပြည်ပနိုင်ငံတွေရဲ့ဈေးနှုန်းများနဲ့တည်ယူပို့ဆောင်ရေးစရိတ်တွေကိုတွက်ချက်ပြီးပြည်တွင်းမှာဖြစ်တင်ဖြစ်ထိုက်တဲ့ဈေးနှုန်းတွေကိုဖော်ပြပေးနေတာဖြစ်ကြောင်းထုတ်ပြန်ထားပါတယ်ဒါအပြင်စားသုံးစီများအားပြည်တွင်းဈေးကွက်အတွင်းဈေးနှုန်းမြင့်တင်ရောင်းချခြင်းဈေးကစားရန်ရည်ရွယ်ချက်နဲ့တူလောင်ထားခြင်းများပြုလုပ်ပါကအရေးကြီးကုန်စည်ဥပဒေအရအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့သတင်းထုတ်ပြန်ထားပါတယ်ရှင်။